Namo Tathā Bhagavato Arahato Sammāsambuddhassa. Namo Namo Arahato Namo tathā Bhagavato Arahato Sammāsambuddhassa. ဒီနေ့သာသနာတော်နှစ်2565ခုနှစ်မြန်မာတက္ကသိုလ်1383ခုနှစ်ဝါကောင်လာဇန်15ရက်ဝါကောင်လာကြီးနေ့မေတ္တာအခါတော်ဤဒီနေ့မှာဝါကောင်လာပြီနေ့ဖြစ်တဲ့အတွက်ကြောင့်မလို့မနက်ဖြန်ဝါကောင်လာပြီကျော်တရက်သို့မဟုတ်ဝါကောင်လာစတရက်နေ့ဆိုလို့ရှိရင်ဒီကဘာလုံးမှာရှိတဲ့ထေရဝါဒဗုဒ္ဓဘာသာယဟန်တော်များဒုတိယဝါဆိုနိုင်ပါတယ်ဒီဒုတိယဝါဆိုတဲ့ယဟန်တော်များကတော့အကျိုးဆက်အနေနဲ့ကထိန်သင်္ကန်းအလူခံပိုင်ခွင့်ကထိန်ခင်းခွင့်မရပါဘူးဆိုတာဝီနီးနဲ့ပတ်သက်ပြီးတော့ဘ ഹു တုတ္တပါလေဒီပြီးတော့မေတ္တာခါရောနီမြတ်စွာဘုရားကမေတ္တာသူကိုဝါကောင်လာပြီနေ့မှာဟောတယ်ဘာဖြစ်လို့ဝါကောင်လာကြီးနေမှာဟောလဲဆိုတော့ပထမဝါဝါဆိုလာကြီးကျော်တရက်နေမှာတောထဲမှာသွားပြီးတော့ဝါဆူကြတဲ့ယဟန်တော်ငါးရယ်တောထဲမှာတရက်6လို့ပြန်ပြီးတော့ကြီးလာကြတာဝါကောင်လာကြီးကျော်ဝါကောင်လာကြီးနေမတိုင်ခင်မြတ်စွာဘုရားရှိတဲ့ဇီဝဝန်ကျောင်းကိုရောက်လာကြတယ်ပေါ့မြတ်စွာဘုရားကြီးကိုရောက်လာကြတဲ့အခါမှာမြတ်စွာဘုရားကမေတ္တာသုတ်ကိုပင်ပေးပြီးတော့ကျန်သွားကြအဲ့ဒီနေရာကိုပဲအဲ့ဒီနေရာမှာပဲတရားရနိုင်တဲ့အတွက်ကြောင့်မလို့အဲ့ဒီနေရာကိုပဲကျန်သွားကြပြီ။မိတ်လူပြောတော့ယဟန်တော်များယဟန်တော်900ဒီတရား6တယ်ဆိုတော့တောကိုပြန်ပြီးတော့သွားကြ။အဲ့ဒီမှာဝါကောင်မတိကျော်တရားနေ့မှာယဟန်တော်900အဲ့ဒီမှာတောထဲမှာပြန်ပြီးတော့ဝါဆိုကြတယ်ပေါ့ဒါကြောင့်လို့ဒုတိယဝါဆိုရယ်ပေါ့ဘယ်တော့ခုကိမာဒီဝါကောင်လာပြီးနေ့ကိုမေတ္တာခါရောနေ့မေတ္တာခါရောနေ့ဖြစ်တဲ့အတွက်ကြောင့်လို့မေတ္တာဆိုတဲ့စကားလုံးကိုနောက်အဘိဓမ္မာစကားလုံးအနေနဲ့ဖလှယ်ပြီးတော့ဘာသာပြန်လို့ရှိရင်အဒေါသလို့ဟုတ်ပါတယ်ဒေါသဆိုတာကစိတ်တူတယ်စိတ်ဆူတယ်စိတ်အလိုမကျဘူးငိုချင်တယ်ဒီတခါတခါမှာအဲ့လိုပြင်းပြင်းထန်ထန်ကြီးပြစ်ကျင်တဲ့ဓာမျိုးငါသူများကိုတတ်ချင်တယ်ကိုယ့်ကိုယ်ကိုပြန်တတ်ချင်တယ်ဒါရီယာဒေါသပေါ့ဒီတော့ဒေါသရဲ့ဆန့်ကျင်ဘက်ဟာအဒေါသအဒေါသနဲ့အဓိပ္ပာယ်တူတာကမေတ္တာပြီးတော့မေတ္တာခါရုံနေ့မှာဒီနေ့မှာငါတော့တဏီလုံးစိတ်မတူဘူးစိတ်မဆိုးဘူးစိတ်မကောက်ဘူးအဲ့ဒီလိုကြိုးစားပြီးတော့နေမယ်လို့ဟိုကိုကိုကိုထိနိုင်လို့ရှိရင်မေတ္တာခါရုံနေ့ကိုဖြတ်တန်းရတာတန်ဖိုးရှိတယ်ပေါ့အဲ့လိုမဟုတ်ဘဲနဲ့မေတ္တာခါရုံနေ့လေငါစိတ်တူနေရတယ်စိတ်ဆိုးနေရတယ်ဆိုလို့ရှိရင်ဘလောက်ပဲအခါတော်နည်းတွေဖြစ်ဖြစ်တန်ဖိုးမရှိဘူးပေါ့ဒါကြောင့်လို့မေတ္တာအခါတော်နည်းမှာစိတ်မဆိုးဘူးလို့လေဆိုတော့ဒီနည်းမှာတော့သင်္ဍန်အတိအနေနဲ့
ဤဆုံးသင်္นานဤနေပြလာခဲ့တာမေတ္တာသုတ်သင်္นานပြီးသွားပြီရတနာသုတ်သင်္นานပြီးသွားပြီမင်္ဂလာသုတ်သင်္นานပြီးသွားပြီနောက်တကမဟာတတိပဋ္ဌာန်သုတ်သင်္นานပြီးသွားပြီဝန်တော်တရားပါဘာဖြစ်လို့လဲဆိုရင်ခုကမှာဘုရားဘာသာလူ့အကြောင်းတူတရားဦးနေနဲ့ဒီလိုမျိုး ညစွာဘုရားကိုယ်တိုင်ဟောကြားထားတဲ့တရားတော်တွေကိုနော်လ ీల ာကွင်းရတယ်ဆိုတာသူတခြားဗုဒ္ဓဘာသာဝင်တို့စာလို့ရှိရင်အများကြီးဟိုကိုကကန်ထုတယ်လို့ဟိုပြောနိုင်ပါတယ်ဒီခေါင်းတော်ကြီးများသင်တဲ့ပထမငယ်တို့ပထမလတ်တို့ပထမကြီးလို့ဆိုလို့ရှိရင်အခုလိုတုတ်တန်တွေကိုဓာတ်ရိုက် လိလာရဲ့အနေထားကိုမရောက်နိုင်သေးဘူး။ပါဠိဂရမ်မာတွေသင်လိုက်၊အဘိဓမ္မာတွေသင်လိုက်၊အဲဒီလိုအောက်ခြေအခြေခံစာတွေကိုကြက်ပြီးတော့မူလဓာန်းဆိုတဲ့တစ်နှစ်ကုန်ရတယ်၊အငယ်ဓာန်းဆိုတဲ့တစ်နှစ်ကုန်ရတယ်၊လက်ဓာန်းဆိုတဲ့တစ်နှစ်ကုန်ရတယ်၊ကြီးဓာန်းဆိုတဲ့တစ်နှစ်ကုန်ရတယ်။ဓမ္မစရိယဓာန်းကိုရောက်တော့မှညက်စွာဘုရားနဲ့ညက်စွာဘုရားဟောတာတဲ့တရားကိုအဲဒီလိုကိုယ်တိ
ခဲတဲ့ကိုလည်းပြောပြပါတယ်။နောက်ဝန္တာစရာတွေကိုလည်းပြောပြပါတယ်။ဒါတော့ဒီနေ့မှာလဲပဋိစ္စသမုပ္ပါဒသင်တယ်။ပါဠိလိုကတော့ပဋိစ္စသမုပ္ပါဒ။မြန်မာလိုဘာသာပြန်တော့ပဋိစ္စသမုပ္ပါဒ။ English လိုကတော့ဂျပန်လေး၊အော်ရီဂျင်နေရှင်လိုလေဘာသာပြန်ရတယ်။တချို့စာအုပ်တွေကြောင့်လည်းပဲဂျပန်လေး၊ဟိုရိုင်းဇင်းလိုလည်းပဲဘာသာပြန်ရတယ်။ဒါအမျိုးမျိုးဘာသာပြန်နေပေါ့။ဒါဒီနေ့မှာလဲလွယ်လွယ်ပိုင်းကနေပြီးတော့ပဲသွားပါမယ်။စကားလုံးတွေ။ဒါမြန်မာစာပဲလေ့လာလေ့လာ၊အင်္ဂလိပ်စာတရုတ်စာဘယ်ဘာသာစကားကိုပဲလေ့လာလေ့လာ။ ပထမဆုံးတွေ့ရမှာကတော့သကလုံးတွေပဲအဲဒီသကလုံးတွေရဲ့ဒံကိုခံနိုင်လို့ရှိရင်သူ့မို့သကလုံးအခက်အခဲကိုကြော်ဖြတ်နိုင်လို့ရှိရင်အဲ့ဒါတရားအရသာကိုတွေ့တာမြန်မာကြားတွေကိုဖတ်ကြည့်ဒါလည်းသကလုံးတွေကနားမလည်နိုင်ဘူးခက်တယ်ဟာနားမလည်နိုင်ဘူးဆိုပြီးတော့ကြားတွေမဖတ်ဖြစ်ဘူးဆိုလို့ရှိရင်လည်းအဲ့ဒါ ဒီစကလုံးအခက်အခဲကိုမကျော်ဖြတ်နိုင်တဲ့အတွက်ကြောင့်မလို့မြန်မာကြပြရဲ့အရသာကိုမခံစားနိုင်ဘူး။သူနည်းသူစွာပဲဒီဗုဒ္ဓဘာသာမှာလည်းပဲစကလုံးတွေရှိတယ်။ဒီဗုဒ္ဓဘာသာရဲ့စကလုံးတွေရဲ့အခက်အခဲကိုမကျော်ဖြတ်နိုင်ဘူးဆိုလို့ရှိရင်ဗုဒ္ဓဘာသာရဲ့တရားအရသာကိုမခံစားနိုင်ဘူး။ဒါကြောင့်မလို့ဒီစကလုံးအခက်အခဲကတော့ကြုံမှုကြုံရလိမ့်မယ်။ ဒါကြောင့်မလို့ဒီစကလုံးတွေရဲ့အခက်အခဲကိုဘယ်လိုကြော်ဖြတ်မလဲဆိုရင်မရရတဲ့နည်းနဲ့အဲ့ဒီလိုကုကောင်းတဲ့ကိုဒီစကလုံးဝင်သွားအောင်ဒီစကလုံးဟိုတဘောပေါအောင်ဒီလိုမျိုးအထက်ထက်ပြန်ပြီးတော့ဟိုလည်လာထားမှာဖြစ်မယ်။ဒါတော့ဒီနေ့မှာတော့ဒါစကလုံးတွေအကြောင်းနဲ့ပဲအချိန်ကုန်သွားပါလိမ့်မယ်။ ပဋိစ္စသမုပ္ပါဒအကြောင်းအစဉ်စဉ်အနုလောမအနုလုံအသွားလေဘုံ။ဒါပဋိစ္စသမုပ္ပါဒအဓိပ္ပာယ်ထားလိုက်ပါဦး။အဲဒီမှာအကြောင်းအစဉ်စဉ်အကြောင်းတရားပေါ့လေ။အကြောင်းအကျိုးရဲ့လို့ရှိတဲ့အခါမှာအကြောင်းပဋိစ္စသမုပ္ပါဒတရားကိုလေ့လာတဲ့အခါမှာ အကြောင်းကြီးကတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုအဲ့လိုရှိတယ်။ဒါကိုအကြောင်းအစဉ်စဉ်လို့ပြောတာ။ဘုရားမြတ်စွာဘုရားတပုတ်ရှိဘူး။ပေါက်ပင်ဘာကြောင့်ကမ်းရလဲ။ဒါဘာကြောင့်လဲဆိုတဲ့ဟိုကအကြောင်းကိုမေးတယ်။ပေါက်ပင်ဘာကြောင့်ကမ်းရလဲ။ဗျိုင်းနာလို့ကမ်းရလဲ။ဗျိုင်းဘာလို့ဘာကြောင့်နာရ။ ငါဘာလို့နားရလဲငါဘာကြောင့်ပေါ်ကျွဲလူလူပေါ်ကျွဲဘာလို့လူရဖြုတ်ကိုက်လို့လူရတယ်ဖြုတ်ဘာကြောင့်ကိုက်ရမိုးရွာလို့ကိုက်ရတယ်ဒီကမိုးကရွာလိုက်တာမိုးရွာပြီးတာနဲ့ကြောင်းပြင်ဖက်ပြီးတော့လမ်းလျှောက်တာဖြုတ်ကိုက်ပြီးတော့ဖြုတ်ဘာလို့ကိုက်လဲဆိုတော့မိုးရွာလို့ကိုက်မိုးဘာကြောင့်ရွာရလဲ ကြပြရဲမှာတော့ဖားអော်လို့យွာတယ်ဖားបាចောင်းអော်ហើយមួយកៃលុអော်ហើយមួយបាចောင်းកៃហើយណាវ៉ាន់ពូសាមនីតាលុកៃហើយព្រោះអីនេះមកអចောင်းនេះកសិនសិនទីគូពីទីគូទីគូពីទីគូអីលុនិស័តតៃឡាហើយយូបេបតិសាតមោបបានមកហើយលុហើយបោកវិញបាចောင်းកាន់ហើយប្រាញ់ណាលុកាន់ហើយស្រេចគូកាបាអត់ស្វាញយូបេអីលុឡាវិញតែចាំមក အကြောင်းမှာလည်းပဲအစဉ်စဉ်ရှိမယ်အကြောင်းအစဉ်စဉ်ရှိရင်အကျိုးကလည်းပဲအစဉ်စဉ်ရှိမယ်လို့ပြောတာနော်ဆိုတော့နောက်တစ်ခါအနုလောမအနုလောမပါဠိစကားလုံးကတော့အနုလောမဒါကိုရှိမြန်မာလူကြီးတွေကဘာသာပြန်လိုက်တော့အနုလုံးတဲ့ဆိုတော့အနုလောမကိုအနုလုံးလို့ဘာသာပြန်လိုက်တော့ မြန်မာစကားလုံးတော့ဖြစ်သွားတာပဲသို့တော်လည်းပဲအဓိပ္ပာယ်နားမလည်ဘူးအနုကလုံးနေပေါ့
ตะลุงนะลุงตะลุงลีลุงงาลุงบ่เลยสรุปไอ้งาลุงหลอกเนี่ยปฏิสัตตมุปบาทสรุปตีตัวเอาลุงปฏิสัตตมุปบาทก็อจิ้งฉုံเลยโหญัสวาพะยาเตียอู้ฮ้อได้อะแท้มาปิสาวะดีงาอู้แท้มาอศีอัตตสิอศีอัตตสิก็อศีตารีพุทธราลังโหฮ้อได้เตียลุง ရှင်မြတ်တတိတော်ကိုတရားဟောပါဆိုတော့ယေရမဟိတုပဝဝါကာရာကိုဟောတယ်အကြောင်းကြောင့်အကျိုးဖြစ်တယ်အကြောင်းမရှိရင်အကျိုးမရှိဘူးဆိုတော့ယေရမဟိတုပဝဝါကေတံဟိတုတတကတောတေသင်္စာယောနိရောတောဆိုတော့ဒါအကြောင်းကြောင့်အကျိုးဖြစ်အကြောင်းရှိရင်အကျိုးရှိဘူးဧဝံဝါရီမဟာသမဏောတို့ရဲ့ယဟန်ကြီး ဆရာကတော့ဒီလိုပဲပြောပါတယ်လူချင်းပြောတာဆိုတော့အဲ့ဒါကပဋိစ္စသမုပ္ပါဒ်ကိုအကျဉ်းချုပ်ဆိုတော့အဲ့ဒီအကျဉ်းချုပ်နည်းကလည်းပဲဟိုမှတ်ထားနိုင်ရင်ကောင်းတယ်အခုဒီမှာလည်းပဲဒီတိုင်းပဲဒါလည်းပဲဟိုစကလုံးလေးတွေကတိလီတာကံဘဝတန္တရာပဋိစ္စသမုပ္ပါဒ်အဲ့ဒါကလည်းပဲဒီ 16 လေးဒီနဲ့ပရိစ္ဆာသမုပ္ပါဒ်ကိုသွားလိုက်တယ်ဆိုတော့ကိလေသာဆိုတော့ကိလေသာဘီးဓမ္မလိလာရတဲ့သူတွေကတော့ကိလေသာဆိုတာ7ပါးရှိတယ်လို့ပြောမယ်ပြီးတော့ကိလေသာဆိုတာဘာလဲဟိုအဘိဓမ္မာကျမ်းဒီမှာပြောတာကတော့ကိလေသာဆိုတာစိတ်ကိုညှဉ်းနှောစေတဲ့အရာကိုတရားကိုကိလေသာလို့ခေါ်တယ်လို့အဲ့ဒီလိုဟိုဖွင့်ပြ အင်းလေးလိုကတော့ဒီဖိုင်းမင်ပေါ့တော့ကိလေသာဆိုတာဘာလဲဆိုလို့ရှိရင်ဒီလူတွေတရားတွေရဲ့အားနည်းချက်ကိုကိလေသာလို့ခေါ်တယ်เนาะကျွန်ဒီလိုပဲခက်လွန်လွန်ပြောကြပါเนาะကိလေသာဆိုတာဘာလဲဆိုရင်ဒီလူသားတွေရဲ့တရားဝါတွေရဲ့အားနည်းချက်ကိုကိလေသာလို့ခေါ်တယ်ဆိုတော့ဒါကြောင့်လို့တချို့လူတွေမှာကြည့်ပါ ဒီလူကဘာကြိုက်တယ်အစင်းကိုကြိုက်တယ်လို့ရှိရင်အစင်းပေးပြီးတော့ညှူဆွဲတယ်ပြီးတော့ဒီလူကိုလုတ်ကြံပြီးတော့တတ်တယ်အတန်ကိုကြိုက်တယ်အတန်ကိုကြိုက်ရင်အတန်နဲ့ဖြာရောက်ပြီးတော့ညှူဆွဲတယ်ပြီးတော့အသက်ခံတယ်ဒါကြောင့်မလို့ဒီအစင်းကိုကြိုက်တယ်အတန်ကိုကြိုက်တယ်အနံ့ကိုကြိုက်တယ်အရသာကိုကြိုက်တယ်အထီးအတွေ့ကိုကြိုက်တယ်အဲ့အဲ့လိုကြိုက်တယ်ကြိုက်တယ်ဆိုတဲ့ဥစ္စာတွေဟာက
ကိလေသာရှိလို့ရှိရင်ကံဆိုတာရှိတယ်။လောဘရှိလို့ရှိရင်ကံရှိမယ်ဒေါသရှိရင်ကံရှိမယ်မောဟရှိရင်ကံရှိမယ်လို့ပြောတာ။ဆိုတော့ဒါတော့ကိလေသာရှိရင်ကံရှိတယ်။ပြီးတော့ဖယားနဲ့တာမန်လူသားနဲ့မရှင်ကြီးဘူး။ဖယားမှာကိလေသာမရှိဘူး။ကိလေသာမရှိတော့ဖယားကို
Manaya the meteor you are new swear. Papier la banque. Who allow the baluga, the yellow, to not a lender, a new unit. Like Kaya, Chelsea, bone the dandy pans in jar. Papier lem jow. Proda, do my anagen machine. Pro Luri Majaro, Caragama lodging, the anagen sheet. Caragama, me dalogian, me no, not do gabima. Me do gabilu mealogi, me dazu, not do gabima. Not another. မဖြစ်ပါဘူးလေဆိုတော့သူမှာအာနေတဲ့ကြောင့်သူရှော့ပြီးလိုက်ရတာမျိုးရှိတယ်။ဘုရားကြတော့လောဘလည်းမရှိဒေါသလည်းမရှိတဲ့အတွက်ကြောင့်မလို့အာနေတဲ့မရှိဘူး။ဒါကြောင့်မလို့ကိလေသာရှိရင်အာနေတဲ့မရှိဘူး။ဒီတော့ဘုရားမှာကိလေသာမရှိဘူးအာနေတဲ့မရှိဘူး။လူတွေမှာအာနေတဲ့ရှိရပါကြောင့်လည်းကိလေသာရှိတယ်။ဆိုတော့အဲ့ဒီကိလေသာရှိပြီဆိုရင် ကံကံလဲကံပဲမကောင်းတဲ့ကံလဲကံပဲနော်ဆိုတော့အခုဒီကံကလည်းပဲအခုခင်မှာဖြစ်စားတယ်မြန်မာနိုင်ငံမှာယောဂါကြီးဖြစ်တယ်နော်အဲ့လိုဒုက္ခလည်းတေးကြတေးကြတယ်တဏှာတွေမှန်ပြီးတော့တေးကြတယ်နော်ငတ်ပြီးတော့လည်းဒုက္ခရောက်ကြတယ်အဲ့လူကြီးကပြောကြတယ်ကံပဲကံပဲကံပဲလို့ပြောကြတယ်ဆိုတော့ဒါကြောင့်လို့တခါတခါမှာ ဒီမြန်မာနိုင်ငံမှာရှိတဲ့ဘုရားဘာသာတွေရဲ့အယူအဆနော်ကံကံကိုဤပဲယူစားတဲ့အတွက်ကြောင့်မလို့ဟိုရှင်ဟောင်းဟိန္ဒူအယူအဆမျိုးဖြစ်နေတယ်နော်ဗုဒ္ဓဘာသာတော့ဗုဒ္ဓဘာသာပဲဗုဒ္ဓဘာသာမှာကံဉာဏ်ဝိရိယလို့သုံးမျိုးရှိတယ်ဒါပေမဲ့အခုခေတ်လူမှာအများကြီးပြောနေကြတာကံပဲပြော ဒီအခက်အခဲတွေကနေပြီးတော့ဘာသူလုပ်နေတာလဲဘာကြောင့်ဒီလိုမျိုးဖြစ်လဲဆိုတာအဖြေမထုတ်ဘူးငါကံပဲကံပဲအာတို့ဟိုဆွေမျိုးတွေပြီးသွားတယ်တို့မိတ်ဆွေတွေပြီးသွားတယ်အာကံပဲဘုရားဒါကြောင့်မလို့ဗုဒ္ဓဘာသာရဲ့အယူအဆမိမ့်ပြီးတော့ဟိုလူကတော့ဖြင့်ဗုဒ္ဓဘာသာပဲသို့တော်လည်းပဲဘာဖြစ်လာလဲဆိုလို့ရှိရင် ဒီဗုဒ္ဓဘာသာအကြောင်းကိုချေချေမြင့်မြင့်မတိရခါကြတော့ဖြစ်တဲ့ညအားလုံးဟာကံပဲလို့အဲဒီလိုယူဆ။ဟောဒါကြောင့်မလို့ဒီနေရာမှာသင်္ကတော်အဲ့ဒီအကြောင်းတွေကိုအပိစိတ်မဆွေးနွေးတော့။နော်အားလုံးဖြစ်တဲ့ညအားလုံးဟာကံတော့မဟုတ်ဘူး။နော်တခြားဉာဏ်ချွတ်ရင်းလို့ဝိရိယချွတ်ရင်းလို့ဖြစ်တာလေအများကြီးရှိတယ်။ဆိုတော့အဲ့ဒီအကြောင်းတွေကိုမပြောတော့ဘူး။အဲ့ဒီကံဆိုတဲ့စကားလုံးကလည်းပဲပြော
ဒီတော့မှာညံကိုယုံတဲ့ငားလေးရရှိ။ဟာဟုတ်။ငါမောက်ကန်ကတော့ညင်နေပြီ။အဲမောင်ဝီရိယကလည်းပဲ။တက်ဆံပြီးလို့ပြီးသွားပြီ။မဖြစ်ဘူး။ဆိုတော့ငါအချိန်ကြီးနေမှာပဲ။အချိန်ကြီး။အချိန်ကြီးနေပြီးတော့မှသူပါလို့လဲဆိုရင်။ဟိုလှိုင်းပုတ်တဲ့အခါမှာလှိကတစ်ဖက်ကိုစောင်းသွား။အဲ့ဒီအဲ့ဒီအချိန်ကျမှအဲ့ဒီငားလေးကဖြတ်ခနဲ့ဆိုရှည်ရအောင်ခုန်ထွက်သွားတယ်။
ဝိဇ္ဇာသုံးပါးနှင့်
ဖြစ်ခဲ့တယ်ဘလို့နေခဲ့တယ်ဘလို့ဒါတွေနဲ့မမိသွားဘူး
ဒီစိတ်ရှင်နာရရှိရဲ့အဲ့ဒါနောက်ဥစာရွတ်ရကြမှာအဲ့ဒါကိုပြောတော့ဘူးအခုဒီစာရွက်ကတော့အဲဒီတိုင်းနာမည်လေးမိတ်ဆက်ပြီးရောနောက်တော့ကဒီနေ့လေနေ့လေပိုင်းမှာနေအောင်ရှိရတဲ့ခက်ဝေးဝေးကိုမမြင်နိုင်ဘူးအဲ့နောက်တော့ကမျက်လုံးမှောင်လို့စာကိုတက်တက်ကွဲကွဲမဖတ်နိုင်ဘူးမမြင်ရဘူးဆိုရင်
ဒါအဝိဇ္ဇာလားလို့ပြောရင်အဲ့ဒါအဝိဇ္ဇာမဟုတ်ပါဘူးတဲ့နော်ခုမျက်လုံးရဲ့ဒီစွမ်းအားအားနဲ့မှုကြောင့်ဖြစ်ပါတယ်နော်ဒါကြောင့်မလို့ဒီမျက်လုံးအားနဲ့ဒါအဝိဇ္ဇာမဟုတ်ဘူးလို့သဘောပေါက်နော်ဆိုတော့ဘယ်ဟာအားနဲ့မှာအဝိဇ္ဇာလဲဆိုရင်အတ္တိပညာအားနဲ့မှာမှန်ကိုအမှားလို့မြင်မှာအမှားကိုအမှန်လို့မြင်မှာဒါအဝိဇ္ဇာလို့ဒီလိုမျိုးပြောပါတယ်နော် နောက်တစ်ခါနံပါတ်2သင်္ခါရသင်္ခါရဆိုတာအခုမြန်မာတွေကတော့များသောအားဖြင့်ဒီသင်္ခါရကိုဒီသင်္ခါရလူသင်္ခါရပဲလို့တလူမျိုးနားလည်ကြတယ်နော်ဒီမှာကတော့သင်္ခါရဆိုတာပေါင်းစုထားတဲ့အရာမှန်သမျှကိုသင်္ခါရ ခုလူတွေဆိုလို့ရှိရင်လည်းပဲမိဘနှစ်ပါးရဲ့သွေးသွားနဲ့ကိုယ့်ရဲ့ကံတရားနဲ့ပေါင်းစပ်တာဒါကြောင့်မလို့သင်္ခါရပဲเนาะဒါ formation လို့ပြောတာပေါ့လေအဲ့တော့ဒီမှာကတော့ပို့ပြီးတော့တိကျအောင်ကံမစ် ဖြစ်အောင်ဒီမှာသင်္ခါရဆိုတာပေါင်းစုတာတယ်ဆိုတော့ခန္ဓာ၅ပါးဆိုလို့ရှိရင်လည်းခန္ဓာ၅ပါးပေါင်းစုတာတယ်ရုပ်နဲ့၅ပါးဆိုလို့ရှိရင်လည်းရုပ်နဲ့၅ပါးပေါင်းစုတာတယ်ဒါသင်္ခါရပဲဆိုတော့သင်္ခါရဆိုတဲ့မြန်မာစကားလုံးကတော့ဒီအခုဘဝမှာကိုနှုတ်စိတ်ဓာရီကိုပြုတ်လုပ်တာ သင်္ခါရပဲเนาะဆိုတော့ဒါကြောင့်မလို့ကိုယ်မူရာလုပ်တယ်နှုတ်မူရာပြောတယ်စိတ်မူရာကြံတယ်ဆိုလို့ရှိရင်အဲ့ဒါကိုသင်္ခါရလို့ဒီလိုမျိုးနားလည်နိုင်ပါတယ်အဲ့ဒီသင်္ခါရရဲ့ဒီအဘိဓမ္မာသဘောကတော့ကျင်နောက်စာရွတ်ပြည့်စုံမှာတွေ့ပါတယ်နောက်နံပါတ်3ဝိညာဏဝိညာဏဆိုတာဘာမှလို့ဘာသာပြန်လို့ရှိရင်တော့ဝိညာဉ်လို့ပါတာ ဆိုတော့ဝိညာဉ်ဆိုတာကအင်္ဂလိပ်လိုမှာတော့ကွန်ရှပ်နက်နော်အဲ့လိုပါတာပြန်တယ်ဒီမျိုးစားလည်းပဲစိတ်ပါအဲ့တော့ဘယ်စိတ်ကိုပြောတာလဲဆိုလို့ရှိရင်နော်နောက်စာရွတ်ပြည့်မှာတွေ့နေမှာနော်အခုကတော့နာမလေးလောက်ပဲမှတ်တာဝိညာဏဆိုတာဝိညာဉ်သို့မဟုတ်ကွန်ရှပ်နက်ပြီးစိတ်ပေါ့ဘယ်လောက်ဆိုရင်းရနောက်နံပါတ်4နာမရူပ ညမလူပါတာပြန်တော့နာမနဲ့ရူပဟာယုတ်လူအဲ့လိုဖြစ်သွားတယ်ပြီးတော့နာမဆိုတာညွတ်တတ်တဲ့သဘောကိုနာမရူပဆိုတာအကြောင်းလဲတတ်တဲ့သဘောကိုဖောက်ပြန်တတ်တဲ့သဘောကိုရူပလို့ပြောတယ်အဲ့တော့နာမဆိုတာဘယ်လိုညွတ်တာလဲဆိုလို့ရှိရင်ခုလူတူတူတယောက်ကိုပေါ့နာမည်ခေါ်ကြည့်လိုက် ဆိုတော့အဲ့ဒီနာမည်သူ့နာမည်ကိုခေါ်ခံရတဲ့လူကခေါ်တဲ့လူဘက်ကိုပြန်ပြီးတော့ကြည့်တယ်အဲ့ဒါညွတ်လိုက်တဲ့သဘောပဲเนาะဒါဆင်းလေးတွေဆိုလို့ကျင်တယ်သူတို့နာမည်ပေးတာတယ်သူတို့စပြီးတော့သိပြီဆိုတော့ကသူ့ကိုဒီနာမည်နဲ့ခေါ်ပြီးနောက်ကြတော့ဒီနာမည်ခေါ်ဟိုတိုင်းသူကခေါ်တဲ့လူဘက်ကိုကြည့်လာအဲ့ဒါညွတ်အောင်လုပ်တာเนาะခေါ်တဲ့လူဘက်ကိုညွတ်အောင်လုပ်လိုက်เนาะအဲ့ဒ
ဒီတိုင်းမျိုးတော့ဘယ်တော့မှမမြင်ဘူးဆိုတော့ဒါကြောင့်မလို့ရူပဆိုတာ
ကာရကမှာပိုင်ရင်ပိုင်တယ်တခါကမှာဝတ်ရင်ဝတ်တယ်တခါကမှာအနေရောဖြစ်ခြင်းဖြစ်တယ်အကုန်လုံးကရူပပဲအမြဲတမ်းမပြီးနိုင်ဘူးဆိုတော့ဒါကြောင့်လို့အမြဲတမ်းလေဟိုနုပြိုပြီးတော့မနေဘူးတခါကမှာအူမင်းလာမယ်ရင့်ရောလာမယ်တခါကမှာအဲဒီတော့အပြောင်းလဲအမြဲရှိနေတဲ့သဘောဟာရူပပဲဆိုတော့ဒါကြောင့်လို့နာမကို ဘူပါဂုဖစ်စကယ်ဖီနိုမီနာနောက်တော့ကနောက်တနည်းပါလာကျင်လာတော့နာမကိုမိုင်းဘူပါလာကျင်တယ်ရူပကိုနဲတယ်မိုင်းနဲ့မဲတယ်လို့လည်းပဲပါလာကျင်ပါတယ်ဆိုတော့ဒီဥစ္စာကတော့နံယုတ်နံယုတ်ဆိုတာခန္ဓာကိုယ်မှာနံနဲ့ယုတ်နဲ့နှစ်မျိုးပဲရှိတယ်ဆိုတာဒီစကားလုံးတွေကိုသုံးတာပါဆိုတော့ ဟုတ်ပြီအခုကိုယ့်ရဲ့ခန္ဓာကိုယ်မှာအဝိဇ္ဇာလို့ခေါ်တဲ့မောဟလည်းရှိတယ်သင်္ခါရလို့ခေါ်တဲ့ဒီခန္ဓာကိုယ်လှုပ်ရှားမှုနောက်တော့ကနှုတ်လှုပ်ရှားမှုစိတ်လှုပ်ရှားမှုအဲ့ဒါတွေရှိတဲ့အတွက်ကြောင့်သင်္ခါရလည်းပဲရှိတယ်နောက်တော့ဝိညာဏလို့ခေါ်တဲ့ဒီသိစိတ်လည်းပဲရှိတယ်ဒီလိုအကျဉ်းချင်းဒီသိရတယ်ပေါ့နောက်နံပါတ်၄နံယုတ်စိတ်လည်းရှိတယ်ယုတ်လည်းရှိတယ်ဆို
နောက်တစ်ခါနံပါတ်ငါအာယတနာအာယတနာကိုရဲ့သဘောကတိယာကိုအာယတနာလို့ပြောတယ်နော်တိယာဌာနကိုဆိုတော့ညလုံးရှိမယ်နားရှိမယ်နှာခေါင်းရှိမယ်ရှာရှိမယ်ကိုယ်ရှိမယ်နော်ဆိုတော့အဲ့ဒါကိုအာယတနာလို့ပြောတယ်ညလုံးရှိတဲ့အတွက်ကြောင့်မလို့မြင်တယ်ဆိုတော့မြင်စရာရှိတာကိုမြင်တယ် နောက်တစ်ခါနားရှိတဲ့အတွက်ကြောင့်မလို့ကြားစရာရှိတာကိုကြားတယ်ဒါကြောင့်မလို့အာယတနာဆိုတာအဲဒီမြင်ဖို့အတွက်တိရမျက်လုံးရှိကိုအာယတနာကြားဖို့အတွက်နားရှိတာကိုအာယတနာဒါကြောင့်မလို့မျက်လုံးတို့နားတို့နှာခေါင်းတို့ရှာတို့ကိုယ်တို့အဲ့ဒါတွေကိုအာယတနာလို့ခေါ်တယ်နောက်တစ်ခါအဲ့ဒီမျက်လုံးနဲ့ပတ်သက်ပြီးတော့တွဲပြီးတော့ဒီအဆင့်အတန်းနဲ့ရတာအထူးတွေးဒါတွေကိုလည်းပဲ อายตนะหลุขอเลยหลุดูမျိုးโหมัดติมาเนาะอิงลิชหลุก็တော့เบสพอเนาะเบสแล้วไอ้อายตนะเนี่ยปัดแต่ပြီးတော့ก็เลยอิงมหาตริปทานตัวเตียรงว่าอายตนะอ้ายมาเป็นที่ชาชาตีนได้เนาะเมริชาโรยะอายตนะขันธ์อายตนะฎัตติสสาลิงาตินทาเลยเนาะนอกจากอายตนะนี่เนาะบลู ဒီမြင်နဲ့ကြားတဲ့နာနဲ့စားတဲ့ခါမှာเนาะဒီอายตนะပေါ်လာတဲ့ခါမှာဘယ်လိုအလွတ်လွတ်ရမလဲဘယ်လိုတရားမှတ်ရမလဲဆိုတာလေအသေးစိတ်သင်ခဲ့သေးတယ်ဒါကြောင့်မလို့ဒီอายตนะဆိုတာပါလဲဆိုရင်အဲဒီမဟာသတိပ္ပံသူ့အပိုင်းကိုပြန်လေ့လာပါเนาะနောက်တစ်ခါဖတ်တာဖတ်တာဆိုတာကမြန်မာလိုဘာသာပြန်လို့ရှိရင်တော့ ဖတ်တာဆိုတာထီတွေ့မှုကိုဖတ်တာလို့ခေါ်တယ်။ဟုတ်ထီတွေ့မှုကိုဖတ်တာလို့ခေါ်တယ်။အဲ့တော့ထီတွေ့မှုကိုဖတ်တာလို့ခေါ်လို့သူတရားကိုသွားထီလိုက်တော့မှဖတ်တာလို့ခေါ်တာ။အဲ့ဒါမဟုတ်ဘူး။နော်။ဒီမျက်လုံးနဲ့မြင်ပြီးတဲ့စိတ်နဲ့အစင်းအာယုံနဲ့သွားပြီးတော့ထီမိတာကိုလည်းဖတ်တာလို့ခေါ်တယ်။ဒီဖတ်တာရဲ့သဘော ဘယ်နေရာဒီမှာသင်ရှားလဲဆိုရင်ဒီနေရာဒီမယန်းသီးလို့သိရသီးလို့မကြည်သီးလို့တန်မြာသီးလို့အဲ့အရာတွေကိုစားနေတာကိုမြင်တဲ့အခါမှာသွားကြည့်ကိုကအလိုလိုသိရကြအဲ့ဒါဘာအလုပ်လုပ်တာလဲဆိုရင်ဖတ်တာကအလုပ်လုပ်တာနော်ဖတ်တာကအလုပ်လုပ်တာဆိုတော့အဲ့ဒီဖတ်တာနဲ့ပတ်သက်ပြီးတော့ဟိုယဟန္တာစံတန်ကြီးဆိုတာဒီတီဟိုဝတ္ထုတွေထဲမှာရှိတယ်နော် မြန်မာပြည်မှာတော့ရဟန္တာဆိုလို့ရှိရင်ဒီကနေ့အဲ့လိုမုတ်လေဝေမုတ်လေဝေဆိုတာမုတ်လေဝေကိုခင်းတာတဲ့ခင်းတာလို့အဲ့ရဟန္တာလို့အတ္တမခံရတဲ့ရဟန္တာကနင်းလိုက်လို့ကျိုးသွားရင်ရဟန္တာမဟုတ်အဲ့မုတ်လေဝေကိုနင်းလိုက်တော့မကျိုးတော့မှရဟန္တာလို့သတ်မှတ်အဲ့ဒါမြန်မာနိုင်ငံလူတွေသတ်မှတ်နော်ပြီးဟိုဝတ္ထုတွေမှာတော့အဲ့လိုမဟုတ် ရှင်ဘီရင်ကြီးတပါးကဒီယဟန်တော်တပါးကိုသူကရဲ့အိမ်တွေရလွန်အားဒီလို
परिदेव दुख दमनदा उपायदा ऐ जगलो नि गारो अलय जों फिगार बाजि लुलै जलो जिए महातरिवरण तौदा तिसा अपाय को तीन लोग अलय अलय ပြော लो जिए तिसा अपाय को तिरि जाजा ပြော लो जिए नो दुख तिसा अपाय को लीला रोंग जाति सुरा पाले नो तिरि जाजा पिंगे दी नो नो ပြန် ပြီး တော့ ဟို ဖတ် ပြီး အောင် ပြော ပြန် कतमा सवे जाति यात्री तमी गाये जाति तेजारी औतरी अभिनय बारी खनान पाति भाव आया पति लाभ अयसि बैकवे जाति जाति भी भवा दिल दुख सिंहगा जाति भी फिजी मिली कदमा भेवानी हूमुगा तीदान तीदान तदान ठोठो दरवा रोई टमी टमी तदानी गाये ठोठो दरवा पाने नाई या तीन जारी अचिन शिव जो फिजें दी या तीन जारी अचिन भी जो जो फिजें दी या औकान दी उखों दुएं अमी वान दुएं दो अचिन तवें जें दी या अभी नहीं बारी अचिन कोठें शाब्य जें दी खाना भवते खाना रोई यो पारु भाव अचिन छिंशा जिंदी आयादना सकु जा आयादना रोगु यो पति लाव अचिन तफन या जिंदी अतिशि बेकवे यानो अयान ईसो आगे दो दबोगु जाति फिजिन हुए वा जाति हुए हो सति सोई का जाति गो हिमारो डेफिनेशन मपा तो ले महातति बदन दौदन को लीला रे का ญาติยะเดฟินิชั่นကိုဘုရားကိုယ်တိုင်ပြောခဲ့တာရှိတယ်။ဒါကြောင့်မလို့ဒီပရိသတ်သမုပ္ပါဒ်နဲ့မဟာတတိပဒံတုတ်လဲဒီလိုပဲဆက်ဆံမှုရှိတာပဲ။ပြီးတော့မှဇရာနော်ဇရာအိုခြင်းအဲ့တော့အိုခြင်းကိုလည်းပဲမဟာတတိပဒံတုတ်တာမှာဘုရားကိုယ်တိုင်အတိပဲခွင့်ပြတယ်။နောက်တော့ကမရဏသေခြင်းဒါဘုရားကိုယ်တိုင်အဲ့ဒီမှာဒက်ဖနိရှင်းပေးတယ်။နောက်တော့ကသောက ဒါလည်းပဲဆောရဒါလည်းပဲဘုရားကိုယ်တိုင်ဒက်ဖနိရှင်းပေးလာပြီးတာပရိဒေဝါဒါလည်းပဲမာသတိပဒံသုံးမှာအတိတ်ပဲသိသိကြကြပြောထားပြီးတာနောက်တော့ကဓမ္မနတ္တဒါလည်းပဲဘုရားကိုယ်တိုင်မာသတိပဒံသုံးတံမှာပြောထားပြီးတာပြီးတော့မှဓမ္မနတ္တဥပါယတာအဲ့ဒီဥပါယတာလည်းပဲမာသတိပဒံသုံးတံမှာပြောထားပြီးတာ ဘိက္ခဝေယံတို့ဥပါယသောလွန်စွာပင်ပန်းခြင်းသည်ကတမောစာဘေဘာနိဟုမူကားဘိက္ခဝေယံတို့အညတရာညတ္တရိနာတဘာဘာသောအပြတ္တိနာပျက်စီးမှုနှင့်တမ္မာနာကတ္တသာတွေ့ကြုံလျက်ပြည့်စုံသောသူ၏၎င်းညတ္တရာညတ္တရိနာတဘာဘာသောဒုက္ခဉာဏ်နှင့်ဆင်းရဲကြောင့်ဝတ္ထုအမှုအာယုန်သည်ဖုတ်ထက်သာထိပါနှိမ့်ဆက်သောသူ၏၎င်းရောအာရသောအကျင့်စိတ်၏လွန်စွာပင်ပန်းခြင်းသည် ယောဥပါယသောအကျင့်စိတ်ကြီးစွာပင်ပန်းခြင်းသည်ယံအာယာတိတတံအကျင့်စိတ်ကြီးလွန်စွာပင်ပန်းသည်ဤအဖြစ်သည်ယံအာယာတိတတံအကျင့်စိတ်ကြီးလွန်စွာပင်ပန်းသည်ဤအဖြစ်သည်ယံဥပါယာတိတတံအကျင့်စိတ်ပင်ပန်းသည်ဤအဖြစ်သည်အဋ္ဌိရှိယံဘိက္ခဝေယံတို့အယံဤစွာခဲ့သောသဘောကိုဥပါယသောစိတ်ဤလွန်စွာပင်ပန်းခြင်းဟူ၍ဘုဆတိဆိုရည်ဥပါယသာ ဒီလိုပါဠိနဲ့မြန်မာနဲ့ဖတ်ကြနေတော့ဘယ်လိုခံစားရလဲမသိဘူးအဲ့ချင်းစိတ်တော့ပေါ်သွားလိမ့်မယ်နော်အဲ့တော့အဲ့ဒါဘုန်းကြီးကိုယ်တိုင်ကြုံဘူးပဲဘာဖြစ်လို့လဲဆိုရင်ဒီရန်ကုန်ဘဟန်ရွှေလုံးဘုရားအရှိမဟုတ်မှာမဟုတ်တော့ ဟိုဒီတိပိတကရောစီရတော့ကစာချစာချတော့သူများစာတင်နာတွေကဟိုတနာရီကျမှဒီစာရန်တုံးတွေပါတယ်ခောက်စာချစရာရှိတာစာချတယ်ဒီဥဒရာဟိုရောစီရတော့ကြီးက12နာရီခွဲမှာစာချတယ်ဆိုတော့အဲ့ဒီမှာဆရာကြီးရဲ့ကျောင်းထဲမှာ ဦးဦးနေရောကိုင်းနေရောဒီလရှင်နေရောအကုန်လုံးနေရာလုပြီးတော့စာပြင်ရအဲ့ဒီကမှာ
အဲ့ဒီစနေနာကြီးစာချတာနဲ့ဆရာတို့ကြီးကပါလို့လဲဆိုရင်ဒီလိုခုနကတော့ပါတာပြန်မျိုးပေါ့ပါဠိတကျော်မြန်မာတကျော်ပါဠိတကျော်မြန်မာတကျော်ဒီအတန်အရှိဆွဲပြီးတော့ဆရာတို့ကြီးကဟိုစာဆိုတယ်ဆိုတော့အဲ့ဒါပြီးလို့ရှိရင်တတိယဒီလိုမျိုးဆိုတာအဲ့ဒါရှင်များတို့တမင်တကာအိတ်ကျော်အောင်လုပ်တာအဲ့ဒါမျိုးဒီပြည်ကရောဆရာတို့ကြီးအဲ့လိုပြောတာဆိုတော့အဲ့ဒါကခုလည်းပဲ ပါဠိလိုပါဠိပါဠိညမာပါဠိပါဠိညမာပါဠိဆိုတော့ပါတဲ့တဲ့တွေအဲ့ကျော်အဲ့ချင်းတော့เนาะဆိုတော့ဟုတ်ပြီဒီအခုပရိစ္ဆေသမုပ္ပါဒ်မှာ၃မဲ့သကလုံးဆက်နှလုံးအကြောင်းကိုเนาะသိသွားပြီဆိုတော့အဲ့နာကိုအဲဘယ်စလုံးကိုပဲဆွဲဆွဲပြီးတော့ပြောပြောเนาะအဓိပ္ပာယ်ကိုတခါတည်းဘာကိုပြောချင်ပါလဲကိုအဲ့လိုအကြောင်းမသွားဘူးလို့ပဲเนาะဒါမှ ပရိစ္ဆေသမုပ္ပါဒ်ကိုကျွမ်းကျွမ်းကျင်ဖြစ်တယ်ဆိုတော့ဟုတ်ပြီအခုနောက်ဝိသုဒ္ဓိ၄ပါးနှင့်နိလအပ္ပယ်ပဲနော်ဝိသုဒ္ဓိ၄ပါးသီလဝိသုဒ္ဓိစိတ္တဝိသုဒ္ဓိဒိဋ္ဌိဝိသုဒ္ဓိသင်္ခါဝိတရဏဝိသုဒ္ဓိဆိုတော့အမှန်ကတော့ဝိသုဒ္ဓိ၇ပါးပြောခဲ့ပြီနော်မဟာသတိပဋ္ဌာန်သုတ်တန်သင်္ချုံးကဝိသုဒ္ဓိ၇ပါးကိုအင်္ဂလိပ်လိုထင်တယ် ဒီစာရွက်တွေပေးတာရှိတယ်ဆိုတော့သီလဝိသုဒ္ဓိဆိုတာသီလစင်ကြယ်တယ်စိတ်တဝိသုဒ္ဓိစိတ်စင်ကြယ်တယ်ဒိဋ္ဌိဝိသုဒ္ဓိအယူအဆစင်ကြယ်တယ်ကင်္ခာဝိတရဏဝိသုဒ္ဓိကင်္ခာဆိုတာကယုံမှားတာဝိတရဏဆိုတာကြော်လွန်တာနော်ဝိသုဒ္ဓိကစင်ကြယ်တာဒါတော့ယုံမှားမှုကိုကြော်လွန်ပြီးတော့စင်ကြယ်သွားတယ်တဲ့ဆိုတော့အောက်မှာအဓိပ္ပာယ် ကိုနှုတ်နှဝစင်ကြယ်ကသီလဝိသုဒ္ဓိပြီးတော့သီလဆိုတာဘသူရဲ့သီလပဲဖြစ်ဖြစ်ယဟန်သီလပဲဖြစ်ဖြစ်လူသီလပဲဖြစ်ဖြစ်ဥပုပ္ပေသီလပဲဖြစ်ဖြစ်ကိုနဲ့နှုတ်ကိုစင်ကြယ်အောင်လုပ်တာကိုသီလဝိသုဒ္ဓိလို့ပြောတယ်နောက်ပြီးတော့မှနိဝရဏနိဝရဏဆိုတာမာသတိပ္ပံသုတ်တံနိဝရဏအပိုင်းမှာသင်ရပြီ နော်ကာမိစန္ဒနိဝရဏပြပါဠိနိဝရဏအဋ္ဌိနာမိဒနိဝရဏဒါတွေသင်ခဲ့ပြီနော်အဲတော့ဟိုသူတုဇန်းသာမဟုတ်တော့နိဝရဏကင်းစင်ကစိတ်တဝိသုဒ္ဓိတရားမှတ်နေရင်နဲ့အိတ်ကျင်တယ်နော်ဒါလည်းနိဝရဏပဲနော်တရားမှတ်နေရင်နဲ့တရားရိပ်တာမှနေနေရင်နဲ့ဒါလည်းရေခဲမှုစားခြင်းနဲ့ပိစာစားခြင်းနဲ့အိမ်ပြန်ခြင်းနဲ့အာဂိမ်းဆော့ခြင်းနဲ့အကုန်လုံးကနိဝရဏတွေပဲ နော်ပြီးတော့နိဝရဏကင်းစင်ကစိတ်တဝိသုဒ္ဓိစိတ်စင်ကြယ်သွားတယ်အဲ့ဒီမှာအသေးစိတ်တမာတိတဘာဝပြည့်စုံညာစိတ်တဝိသုဒ္ဓိအဲ့ဒါကမှကာတိအပ္ပနာဥပ္ပဇာခဏိကသုံးဖြာတမာတိပြောတမာတိဒီနော်သုံးမျိုးရှိတယ်အပ္ပနာတမာတိဥပ္ပဇာရတမာတိခဏိကတမာတိသုံးမျိုးရှိတယ်နောက်ခါကိုစူးစိုက်သမှုကာယွေရှုဇန်ဟုခေါ်လေရာ အဲ့တော့ဇန်ဆိုတာဘာလဲဆိုလို့ရှိရင်စူးစူးစိုက်စိုက်နဲ့အဲ့ဒီလိုဒီ observe လုံးနေတာမျိုးကိုဇန်လို့ခေါ်တယ်။နောက်အာယုန်ထဲတွင်နိမ့်မြုပ်ဝင်ခေါ်တွင်အပ္ပနာအာယုန်ထဲမှာပဲနိဒီတရားအာယုန်ထဲမှာပဲသမာဓိအာယုန်ထဲမှာပဲနိပြီးတော့နေတယ်။နောက်ဝင်လေထွက်လေမှတ်တယ်ဆိုရင်ဝင်လေထွက်လေအာယုန်ထဲမှာနိပြီးတော့နေတယ်။ဖောင်းနာပင်နာမှတ်တယ်ဆိုရင်ဖောင်းနာပင်နာထဲမှာနိပြီးတော့နေတယ်။ ဒါကလည်းလမ်းလျှောက်တယ်ဆိုလို့ရှိရင်လည်းပဲဘယ်သားနဲ့ညာလာတဲ့အဲ့ဒါမှနှိပ်ပြီးတော့နေတယ်ဆိုလို့ရှိရင်အဲ့ဒါအပ္ပနာအာယုန်ထဲတွင်နှိမ့်မြုပ်ဝင်ခေါ်တွင်အပ္ပနာအပ္ပနာဇံဤနတံယူယံတခုတာနော်ဆိုတော့အပ္ပနာဇံဆိုတာကတော့ဖြင့်အပ္ပနာဇံဆိုတာကအဲ့ဒီစူးစူးဆိုက်ဆိုက်ရှုတာကိုလည်းပဲအပ္ပနာနောက်တစ်ခါ အာယုန်ထဲမှာနှိမ့်မြုပ်နေတာကိုလည်းပဲအပ္ပနာပြီးတော့အပ္ပနာဆံကနှမျိုးရှိတဲ့အတွက်ကြောင့်မလို့နှမျိုးတွေကတမျိုးကိုယူနိုင်တယ်တဲ့နောက်ဇံလောက်နီးမှာစိတ်တည်ညာမှတ်တာဥပ္ပဇာဇံဆင့်တော့မရောက်ဘူးသို့တော်လည်းပဲဒီဇံရတလောက်နီးနီးစိတ်ကငြိမ့်နေတည်တည်တယ်ဆိုလို့ရှိရင်လည်းပဲဥပ္ပဇာကတမာရီတဲ့အဲ့ဒီဥပ္ပဇာကတမာရီရပြီဆိုလို့ရှိရင်လည်းပဲစိတ်တဝိသုဒ္ဓိဖြစ်တယ်
ကခနစိတ်တီကခေါ်ကြခဏိကခဏိကတမာရီအဲ့ဒီဖြစ်နေတော့မှာဖောင်းနာမှတ်တယ်ဖောင်းတဲ့အခိုင်လေးမှာပဲစိတ်တီတယ်ပိန်နာမှတ်တယ်ပိန်တဲ့အခိုင်လေးကိုပဲစိတ်တီတယ်ဆိုလို့ရှိရင်ဒါခဏိကတမာရီလို့ခေါ်ရတဲ့ဆိုတော့ဒီညောကာကတော့စိတ်တဝိသုဒ္ဓိကိုအသေးစိတ်ရှင်းပြတာပေါ့နောက်ပြီးတော့မှနံပါတ်3ယုံနံတိရင်ဒိဋ္ဌိစင်ညီတွင်ဒိဋ္ဌိဝိသုဒ္ဓိ ပြီးတော့ဖောင်းတာပိန်တာနဲ့ပဲတက်ပြီးတော့ရှင်းပါမယ်เนาะဖောင်းတယ်ဆိုတော့ဖောင်းတာကယူဖောင်းတာကိုမှတ်တာကနံဆိုတော့အဲ့ဒီလိုကိုယ်ပဲပြပြပြီးသွားတဲ့အခါဒါဟာဖန်ဆင်းရှင်ဖန်ဆင်းတာမဟုတ်ဘူးเนาะဆိုတော့ပြီးတော့ဒီလိုမျိုးအယူအဆတွေစင်ကြယ်သွားတာမျိုးပြီးဒိဋ္ဌိဝိသုဒ္ဓိကိုခေါ်တယ်ပြီးတော့မှတခါကျောင်းကျူးတည်ရင် ယုံမှားစင်ဤတွင်သင်္ခါဝိတရဏဝိသုဒ္ဓိအကြောင်းအကျိုးကိုသိသွားတယ်နော်ဖောင်းတယ်ဆိုတာတခါတည်းဘုရားသခင်ကဖောင်းကမ်းလို့ဖောင်းတာမဟုတ်ဘူးဘုရားသခင်ကဖန်ဆင်းလာလို့ဖောင်းတာမျိုးမဟုတ်ဘူးတော့ဒီလေးအဝင်ထွက်ရှိနေတဲ့အတွက်ကြောင့်မလို့ဖောင်းမှုပင်ရှိတယ်တော့ဒါမျိုးကြီးအကြောင်းနဲ့အကျိုးနဲ့သိသွားတဲ့အခါမျိုးကိုသင်္ခါဝိတရဏဝိသုဒ္ဓိလို့ခေါ်တယ်ဆိုတော့ ဒီကြရားလေးအားလုံးကတော့ချမ်းကြီးအမှုမှပြပါဗုဒ္ဓသာသနာ69ပါးပြီးတော့ဒီမှာကတော့လိုရင်းတော့ပဲဟိုဟာဖြစ်ထားတဲ့အတွက်ကြောင့်ဒီအကျယ်ကတော့ဒီအိစာဥမှာပြန်ကြည့်ပါနော်ကျွန်တော်ဦးလေးကြီးဆရာတို့ရဲ့ပရမတ်သံခေနောက်တစ်ခါအင်္ဂလိပ်လိုဆိုလို့ရှိရင် အဘိဓမ္မာသင်္ကားကိုအင်္ဂလိပ်လိုဘာသာပြန်ထားတာပြန်ထားတဲ့ a comprehensive menu of အဲ့ဘာပြောချင်တာလဲဆိုရင်ဝိသုဒ္ဓိ၄ပါးရှိတယ်သီလဝိသုဒ္ဓိစေတဝိသုဒ္ဓိဒိဋ္ဌိဝိသုဒ္ဓိသင်္ခါဝိတရဏဝိသုဒ္ဓိဒီကောင်ဆိုတော့အခုပဋိစ္စသမုပ္ပန်နီးကိုလေ့လာပဋိစ္စသမုပ္ပန်ကိုနီးကိုလေ့လာပြီဆိုလို့ရှိရင်ဘာအကျိုးရရမလဲသီလဝိသုဒ္ဓိဆိုတဲ့အကျိုးကိုရမယ်စေတဝိသုဒ္ဓိဆိုတဲ့အကျိုးကိုရမယ်ဒိဋ္ဌိဝိသုဒ္ဓိဆိုတဲ့အကျိုးကိုရမယ် သင်္ခါဝိတရဏဝိသုဒ္ဓိဆိုတဲ့အကျိုးကိုရမယ်ဒိဋ္ဌိဝိသုဒ္ဓိဆိုတဲ့အကျိုးကိုရမယ်သင်္ခါဝိတရဏဝိသုဒ္ဓိဆိုတဲ့အကျိုးကိုရမယ်ဆိုတော့ပဋိစ္စသမုပ္ပန်နီးကိုလေ့လာတော့မှဒီဝိသုဒ္ဓိ၄ပါးကိုရတယ်ရမယ်ဆိုတဲ့အကျိုးကိုရတယ်နောက်တစ်ခါဒါပဋိစ္စသမုပ္ပန်နီးတော့ပဋ္ဌာန်းနီးဆိုတာကတော့ဟိုလူအများသိကြတဲ့နီးပေါ့နောက်တစ်ခါသိပြီးတော့မသိ ရာသီရာကဒီဘက်ဘယ်စုံစုံမှာပါတယ်အလင်္ကာနီးဆိုအလင်္ကာနီးဆိုတာဒီဘုရားဘာသာမှာဒီအလင်္ကာကျမ်းဆိုတာရှိတယ်သူဘောဓာလင်္ကာကျွန်တော်သူဘောဓာလင်္ကာကျမ်းဆိုတာဒီအတန်းကြောင်းနေမှာတော့ရူပကအလင်္ကာတို့တမာတိဂုံတို့အဲ့အရာမျိုးတွေဂုံနဲ့အလင်္ကာနဲ့အဲ့လောက်တင်တာအဲ့ဒီအလင်္ကာကျမ်းတဲ့ကနေပြီးတော့ယူပြီးတော့မြန်မာမှုရဲ့ဆိုယူပြီးတော့တင်တာ အဲ့ဒါအလင်္ကာကျမ်းဆိုတာအလင်္ကာကျမ်းကိုအခြေခံပြီးတော့အလင်္ကာနီးတနည်းအားဖြင့်ပြောလို့ရှိရင်တော့ရတ္တစာပေဖန်နီးအဲ့ဒီရတ္တစာပေဖန်နီးသို့မဟုတ်အလင်္ကာနီးကိုလေ့လာလို့ရှိရင်လည်းပဲသီလဝိသုဒ္ဓိစိတ္တဝိသုဒ္ဓိဒိဋ္ဌိဝိသုဒ္ဓိသင်္ခါဝိတ္တနာဝိသုဒ္ဓိဆိုတဲ့အကျိုးလေးမျိုးကိုရနိုင်တယ်နောက်တစ်ခါလက္ခဏာဤသုတ္တကဏီလက္ခဏာဤသုတ္တကဏီကလည်းပဲမာတတိပဒံသုတ
Function, manifestation, ဒီလိုဒီဘုရားစာပေကို
बुरा बाजा को लीला रे खाना लिंगा नी ने लीला में सोलोशी दीवी तौरी लीवा को सैनाई रे अजोशी है लखनारी श्रोगा नी लो कौर है नी ने लीला में सोलोशी है दीवी तौरी लीवा को सैनाई पी नाइने अजोशी है ना पटेसा तमुपनी पठानी नीति नी दीहारी ने लीला में सोलोशी है दीवी तौरी लीवा को सैया नाइने अजोशी है ढागा အရှင်များတော့တတိတော်တို့ပဋ္ဌာန်းဤပဋိစ္စသမုပ္ပါဒ်ဤ၄ကိုသိလို့ရှိရင်ဘာအကျိုးရလဲဆိုရင်ဒီဝိသုဒ္ဓိ၄ပါးကိုစိုင်းနိုင်တဲ့အကျိုးရှိတယ်ဘယ်လိုမျိုးအဖြစ်ပေးတာပေါ့နော်ဆိုတော့ဒါကြောင့်မလို့ဒီမဟုတ်စရာတို့ဤမကြမ်းမကြပြောနေတယ်အဲ့ဒါကဒီတရားအမထုတ်ခင်ဒိဋ္ဌိဆင်အောင်လို့နော်ဆိုတော့တရားအမထုတ်ခင်ဒိဋ္ဌိဆင်အောင်လို့ဆိုတဲ့သဘောကဒါပဲ เนาะสิทธาวิทุฏฐิဖြစ်သွားပြီဒိဋ္ဌိဝိသုဒ္ဓိဖြစ်သွားပြီဆိုရင်ဒါဒိဋ္ဌိစင်တာပဲเนาะယုတ်နံသိသွားပြီဆိုလို့ရှိရင်ယုတ်နံသိရင်ဒိဋ္ဌိစင်ဤတွင်ဝိသုဒ္ဓိเนาะဤဖောင်းတာကယုတ်ပိန်တာကယုတ်ဖောင်းတာကိုမှတ်တာကနံပိန်တာကိုမှတ်တာကနံဒါကြောင့်လीသိသွားပြီဆိုရင်ဒိဋ္ဌိဝိသုဒ္ဓိဖြစ်ပြီเนาะဆိုတော့အဲ့ဒါကြောင့်မလို့အခုတရားမှတ်တာအားထုတ်တာမပါပဲနဲ့ ဒီလိုဒီလိုစာပင်ပတ်တန်နဲ့ဘာရမလဲဆိုရင်ဒီပင်နန်းပေါ့လေသုတ္တမယဉာဏ်သိဖြစ်တယ်အဲစိတ်တဝိသုဒ္ဓိဒိဋ္ဌိဝိသုဒ္ဓိသင်္ခါဝိတရဏဝိသုဒ္ဓိကိုစိုက်နိုင်တဲ့အကျိုးရပါတယ်လို့ဒါပြောလို့ရင်းပါမယ်။ပိုင်ကုဒုတိယစာရွက်ကိုကြားကြပါစို့။ဒုတိယစာရွက်ကတော့နည်းနည်းခန့် ဒီကွန်ပျူတာမှာကြည့်တဲ့သူတွေအတွက်လည်းပဲဟိုစကရင်ရှယ်ရလေးနည်းနည်းလုံးထားလိုက်ပါနော်အဲ့အမြင်ရလေးနည်းနည်းထင်တယ်ဆိုတော့အဲ့ဒီမှာ ဒီစာရွက်လေးကအဘိဓမ္မာတတိယအဆင့်ဆိုတဲ့ဟိုကငါတို့ကတော့တော်တော်ကြီးကိုအဆင့်မြင်သွားပြီငါတို့ဘယ်လိုလုပ်ပြီးတော့ပထမအဆင့်နဲ့ဒုတိယအဆင့်နဲ့အောင်သွားလိုက်ရလို့မထင်ねကြော်လိုက်တာနော်ဆိုတော့အဲ့ဒီမှာပစ္စည်းပိုင်းဆိုတာဒီအဘိဓမ္မာသင်္ဟာကျမ်းကိုလေ့လာတဲ့အခါမှာနော်စိတ်ပိုင်းစေတသိက်ပိုင်းပကိန်းပိုင်းဝိသီပိုင်းဝိသီမုတ်ပိုင်းယုတ်ပိုင်း ဒီတော့မှာသမုတ်စီပိုင်းပြီးတော့မှာပစ္စည်းပိုင်းဆိုတာရှစ်ခုမြောက်အပိုင်းပေါ့နော်အဲ့တော့ရှစ်ခုမြောက်အပိုင်းမှာဒီပဋိစ္စသမုပ္ပါဒ်နီးကိုသင်တယ်နောက်တော့ကပဋ္ဌာန်းနီးကိုသင်တယ်အဲ့တော့ဒီဇယားကွက်လေးကဒီရံကုန်မြို့ပဋ္ဌာန်းကျောင်းဆရာတော်ဇယားကိုကိုယ်တိုင်ဆွဲသွားတဲ့ဇယားပေါ့ဆိုတော့အဲ့ဒီမှာကြည့်ပါအဲ့ဒီမှာကြည့်မယ်ဆိုလို့ရှိရင်ဒီမှာ ปฏิสัตตมุปาทะဆိုတာတခုတွေ့နေတယ်เนาะปฏิสัตตมุปาทะဆိုတာသူရဲ့အဓိပ္ပာယ်ကဘာလဲဆိုရင်ဆိုင်ရာအကြောင်းရှိလျင်လျော်သောအကျိုးဖြစ်ဆွမ်းနိုင်ရန်တည်ရှိသောသဘောတတ္တိเนาะဒါปฏิสัตตมุปาทะဆိုတာအဲ့ ဒီဖန်ဒီအော်ရီဂျင်နေရှင်းဆိုတော့ဟိုလိုရင်းပြောမယ်ဆိုလို့ရှိရင်တော့အကြောင်းရှိလို့ရှိရင်အကျိုးဖြစ်တယ်လို့ပြောတာเนาะ အကြောင်းရှိလို့ရှိရင်အကျိုးဖြစ်တယ်ဆိုတော့အဲ့ဒီနေရာမှာတတ္တိဆိုရဲစကားလို့ရှိတယ်။အဲ့တတ္တိကတော့အာသိကြပါတယ်เนาะပြီးတော့ငါလည်းအင်္ဂလိပ်လိုလည်းနည်းနည်းပြောပါဦးမယ်။ဘာဖြစ်လို့လဲဆိုရင်ညမစကားကိုမိနေတော့တတ္တိဆိုတာဘာမှအဲ့လိုဖြစ်နေမှာဆိုင်။ မင်းတို့ကမတ်ထေဝမြင့်ရဲ့မတ်ထေဝမြင့်ရဲ့အဖေကသူတို့သားသူတို့မိသားစုတွေရောက်လာတော့ဒကာကြီးအနာကတ်သွားတာနဲ့ဒကာကြီးကမီးဘုံဘုံပြားတယ်ဘုံဘုံဆွဲတော်ပင်သိလာတယ်
ဒီလိုဘယ်လိုခေါ်လဲဗျာ။ဒါကြီးမသိဘူးလို့စာအုပ်ပြန်ကြည့်အောင်မယ်။အဲ့အဲ့ဒါမျိုးတွေပေါ့။ဆိုတော့ဒီအင်္ဂလိပ်စကားပြောတဲ့နိုင်ငံမှာနေရောလဲ။ညမာလို့သိုံနဲ့မကမလုံလောက်သိဘူး။အင်္ဂလိပ်လိုသိကြမှာ။အဲ့ဆွဲတော်ဘင်းရှာရှာရအောင်မသိသေးဘူး။ဥဒီမာတတ်တီကိုအင်္ဂလိပ်လိုကတော့ ability attribute property courage ไอ้หลูปีเลยตัตติก็ปาลีสกะลงขึ้นแต่ด้วยจังหลูญัมมาโลก็รอซ้านหีชื่อดาก็เลยตัตติหลูပြောတယ်နောက်เยยินดาก็เลยပဲตัตติหลูပြောတယ်ဆိုတော့ဒီမှာปฏิสัตตมุปปัตဆိုတာအကြောင်းရှိလို့ရှိရင်အကျိုးဖြစ်နိုင်တဲ့ตัตติ အဲ့ဒါကိုပြတဲ့ညာကိုပဋိစ္စသမုပ္ပါဒ်လို့ပြောတယ်လို့အဲ့ဒီလိုနားလည်ပါဒါကြောင့်မလို့ပဋိစ္စသမုပ္ပါဒ်ကဒီအကြောင်းအကျိုးကိုပြတယ်ဆိုတဲ့နေရာမှာတတ္တိကိုပြတယ်စွမ်းရည်ရှိတယ်ပေါ့အကြောင်းရှိလို့ရှိရင်အကျိုးဖြစ်နိုင်တဲ့တတ္တိရှိတယ်လို့အဲ့ဒီလိုဆိုလိုပါတယ်နော်နောက်တော့ကပဋိစ္စသမုပ္ပါဒ်ကိုပဲလူအများသိကြတယ်နော် နောက်စကလုံးတစ်လုံးလို့တော့သိမသိကြဘူး။ပဋိစ္စသမုပ္ပန္နနီးဆိုတာအဲ့ဒါလူတွေသိမပြောဘူး။နော်။ဒီပဋိစ္စသမုပ္ပါဒ်ကိုလိလာတဲ့သူတွေလည်းပဲဒီဥစ္စာကိုသိပြီးတော့မပြောဘူး။နော်။ဒါပေမဲ့ပဋိစ္စသမုပ္ပန္နညမာလိုဘာသာပြန်တာကတော့ပဋိစ္စသမုပ္ပါဒဆိုလို့ရှိရင်ပဋိစ္စသမုပ္ပါဒလို့ဘာသာပြန်တယ်။ ပဋိစ္စသမုပ္ပန္နဆိုလို့ရှိရင်ပဋိစ္စသမုပ္ပန္နဥပါဒပြန်เนาะဒီမှာဆိုတော့ပဋိစ္စသမုပ္ပန္နသို့မဟုတ်ပဋိစ္စသမုပ္ပါဒ်ဆိုတာဘာလဲဆိုရင်အကြောင်းကြောင့်သင်္ချာဖြစ်ပေါ်ဥပ္ပလာသောအဝိဇ္ဇာသောဗျက်တိတရားညမာလဲဘာမှုတော့ဘာဖြစ်လို့လဲဆိုရင် ဘာဖြစ်လို့လဲဆိုရင်တလုံးမဟုတ်ဘူး။ဟိုအဓိပ္ပာယ်ကောင်းလို့မရဘူး။ဆိုတော့ဟုတ်ပြီ။ဆိုတော့ဟိုပဋိစ္စသမုပ္ပါဒလို့ခေါ်တဲ့ဥဒ္ဒါကတတ္တိကိုပြတယ်။အခုပဋိစ္စသမုပ္ပန္နလို့ခေါ်တဲ့အရာကဗျက်တိကိုပြတယ်။ပြီးတော့ဗျက်တိဆိုတာဘာလဲ။ဟိုပမာလို့တော့ဟိုတတ္တိတွေဗျက်တိတွေသုံးတာပေါ့။ဒါပေမဲ့တတိကြကြခွဲပြီးတော့ပြောပါလို့ရှိရင် ဟိုဂျက်တီဆိုတာဘာလဲမသိဘူး။ဆိုတော့ဟုတ်ပြီ။ဒီမှာဂျက်တီ။ဂျက်တီဆိုတာကိုညံမာလိုကတော့တတ်တီစွမ်းအားပေါ်လွင်ထင်ရှားမှုအဲဒီလိုပြောတယ်။နောက်တစ်ခါအင်္ဂလိပ်လိုကတော့ apparent quality courage in action အဲ့လိုပြောတယ်နော်အဲ့တော့ဟုတ်ပြီဆိုတော့တတ္တိနဲ့ဗျတ္တိနဲ့တွေဒီကလုံးလေးခြံလေးလိုက်တော့နော်ပဋိစ္စသမုပ္ပါဒနဲ့ပဋိစ္စသမုပ္ပန္နနဲ့လူရနည်းနည်းရှုပ်နေတော့နော်အဲ့တော့တတ္တိနဲ့ဗျတ္တိနဲ့အကြောင်းကိုဟိုပထမဦးဆုံးပြောမယ်ဒီတတ္တိဆိုတာကစွမ်းရည်ဗျတ္တိဆိုတာကအဲ့ဒီစွမ်းရည် ထင်ရှားတာမျိုးကိုယက်တိလို့ပြောတယ်။ဆိုကြပါစို့မြတ်စွာဘုရားတရားဟောတဲ့အခါမှာဒီမြတ်စွာဘုရားကိုယ်တိုင်သိတယ်။ဒါတတိ။သူများကိုလည်းပဲကိုလိုသိအောင်သင်ပေးနိုင်တယ်ပြပေးနိုင်တရားပြပေးနိုင်အဲ့တော့ကိုလိုသိအောင်ဟောပြပေးနိုင်တယ်ဟောပေးနိုင်တယ်ဆိုတဲ့ဥစ္စာ ယက်တိလို့ပြောတယ်เนาะဆိုတော့ပြန်ပြောပါမယ်မြတ်စွာဘုရားသည်ကိုယ်တိုင်းတရားသိတယ်ကိုယ်တိုင်းတရားသိတာကိုတတ္တိလို့ဆိုကြပါဘူးဒါတို့ကသူများကိုလည်းပဲကိုယ်လိုသိအောင်ကိုယ်လိုနားလည်အောင်သင်ပေးနိုင်တယ်ရှင်းပြနိုင်တယ်ဆိုလို့ရှိရင်အဲ့ဒါကိုယက်တိလို့ပြောတယ်เนาะဆိုတော့အဲ့ဒါတတ္တိနဲ့ယက်တိ
दी पिसे का बोगा री चारो कोराइनो दी ताता इशी रे लोग जा ना कोराइनो दी रे कोराइन दिया वो दी रे तभी मैं तुम्हें को कोलु नाले आओ दबाव आओ मोबियो नाइंगु मशीन नाइंगु सुलोजी अरे प्याटी मशीन वो लोग जा रहा ना इरो न्यास्वाभिया मा तटी ले शीरे ब्याटी ले शीरे इसे का बोगा रो चारो ตัตติเวชิเลยญัตติไม่ရှိဘူးလို့ပြောတာเนาะသူခေါင်းကြီးတွေထဲမှာလဲအားမျိုးတွေရှိပါเนาะသူဆရာတော်တစ်ပါးကြုံဘူးတယ်သူကတော့တော်တော်ကြီးကိုစာတော်တယ်ဒါပေမဲ့သူညာကိုစာတင်ပြီးလို့ဆိုရင်တင်ဦးမတင်တတ်တာငါမရှင်းပြတတ်ဘူးကွာဆိုတော့သူမှာဒီစာတေကိုနားလည်နိုင်တယ်တတ်တိတော်ရှိသူညာကိုတင်ပြနိုင်တယ်ဆိုတော့ญัตติတော်မရှိဘူးเนาะ ဆိုတော့အဲ့ဒါတတိယပြတ်တည်တယ်နော်။တော့ပဋိစ္စသမုပ္ပါဒနဲ့ပဋိစ္စသမုပ္ပန္နကိုသွားကြအောင်။နော်။ဒါပဋိစ္စသမုပ္ပါဒကပဋိစ္စသမုပ္ပန်ဖြစ်တယ်။ပဋိစ္စသမုပ္ပန္နကပဋိစ္စသမုပ္ပန်ဖြစ်တယ်။ဆိုတော့အဲ့ဒါကိုဝိသုဒ္ဓိမေမဟာတိကမှာဒီပဋိစ္စသမုပ္ပန်နဲ့ပဋိစ္စသမုပ္ပန်ပြီးတဲ့အဖေနဲ့သားနဲ့လူဟာမျိုးပဲတဲ့။နော်။ ပဋိစ္စသမုပ္ပါဒကအဖေဆိုလို့ရှိရင်ပဋိစ္စသမုပ္ပန္နကသာပြီးတော့အဖေနဲ့သားနဲ့ဆက်ဆံမှုရှိတယ်။နောက်တော့ကခုခေတ်လို့ပြောလို့ရှိရင်တော့မိဘနဲ့သားသမီးနဲ့ဆက်ဆံမှုရှိတယ်လို့မျိုးပေါ့။မိဘကပဋိစ္စသမုပ္ပါဒဆိုရင်သားသမီးကပဋိစ္စသမုပ္ပန္နဆိုတော့အဲ့ဒါကိုဒီမှာ ဝိတ္တိမေအတ္တဂရမပဋိစ္စသမုပ္ပါဒောတိပစ္စယဓမ္မဝိရိတဘောအဝိဇ္ဇာအစရှိသောအကြောင်းတရားတို့ကိုပဋိစ္စသမုပ္ပါဒဟူ၍သိအံ့၏အလိုမျိုးပြောပါတယ်နော်အဲ့တော့အဝိဇ္ဇာသုံးပါအဝိဇ္ဇာအတူပါပဲပြောကြပါဘူးအဝိဇ္ဇာ တိလေသာဟောတယ်ဆိုတော့အဲ့ဒီတိလေသာတွေကိုပဋိစ္စသမုပ္ပန်လို့ပြောတယ်ဒီနောက်ကပဋိစ္စသမုပ္ပန္နာဓမ္မာဒီတိဟိတိဟိဓမ္မိနိဗ္ဗာန်တဓမ္မာထို့သူအကြောင်းတရားတို့ကြောင့်ဖြစ်သောအကျိုးတရားကိုပဋိစ္စသမုပ္ပန်လို့ဆိုတယ်ပြီးတော့ဆိုလိုတာကတော့အခုလူတွေမှာ ဒီဓာတိလို့ခေါ်တဲ့ပရိသေနေမှုရှိလို့ဩရာရှိတယ်နာရာရှိတယ်သီရာရှိတယ်ဆိုတော့ဒီဩရာနာရာသီရာရဲ့အကြောင်းတရားဘာလဲဆိုရင်ပရိသေနေမှုရှိပြီးတော့ဒီဓာတိလို့ခေါ်တဲ့ ပဋိသေနေမှုဟာပဋိစ္စသမုပ္ပါဒ။အဲ့ဒီဇာတိလို့ခေါ်တဲ့ပဋိသေနေမှုကိုအကြောင်းခံပြီးတော့ဖြစ်ပေါ်လာတဲ့အရာတွေကိုပဋိစ္စသမုပ္ပန်လို့ခေါ်ပါတယ်။နော်။ဒါတူတူလေးပဲ။ဆိုတော့ဒီမှာလည်းပဲအဲ့ဒီအဓိပ္ပာယ်ပဲပြောပါတယ်။ဒါကြောင့်မလို့ဟိုပဋိစ္စသမုပ္ပါဒနဲ့ပဋိစ္စသမုပ္ပန္နနဲ့အဲ့ဒီလို ဝါဟမှုရှိပါတယ်เนาะပြောပဋိစ္စသမုပ္ပါဒဆိုတာဇာတိလို့ပြောရင်ပဋိစ္စသမုပ္ပန္နသို့မဟုတ်ပဋိစ္စသမုပ္ပန်ဆိုတာဝိအုံမှုနာမှုဥခြင်းနာခြင်းပေခြင်းအံတော့ကရောက်ခြင်းငိုခြင်းအဲ့ဒါမျိုးမျိုးစုံကိုပဋိစ္စသမုပ္ပန္နလို့ခေါ်ပါတယ်။ဒါကြောင့်မလို့ပဋိစ္စသမုပ္ပါဒကိုလေ့လာကြတဲ့အခါမှာเนาะ ဒီစကလုံးနှလုံးကိုလည်းပဲဟိုသိရပါလိမ့်မယ်เนาะဒီတော့မှာပဋိစ္စသမုပ္ပန်ဤဆိုတာအကြောင်းအကျိုးနှစ်ပါးကိုသာပြတယ်ဤတဲ့เนาะဒီတော့အဲ့ဒီမှာလူရင်းကောက်လို့ရှိရင်တော့အကြောင်းအကျိုးနှစ်မျိုးကိုပဲပြတယ်ဒီတော့အဲဒီမှာစကလုံးကတော့ပဋိစ္စသမုပ္ပါဒနဲ့ပဋိစ္စသမုပ္ပန္နကတော့နည်းနည်းခတ်တာဆိုတော့ပဋိစ္စသမုပ္ပါဒကအင်းလေးလိုကတော့ဒီပန်းတဲ့ origination
dependently originated states. ဒီလိုဘာဖြစ်ပါလဲ။ဟိုနောက်တစ်ပါးကြားလို့ရှိရင်တော့အဲ့ဒီခေါ်ခေါ်လေးပါမှတ်စုနေနေပြလိုက်ပါနော်။အဲ့တော့ဒီတပတ်လည်းပဲအဲ့ဒီစကားလုံးနှလုံးကိုပြီးပါတယ်နော်။အဲ့တော့ဟုတ်ပြီပြီးတော့မှအောက်ခြေကိုနည်းနည်းသွားလိုက်။နော်ဒီပဋိစ္စသမုပ္ပါဒ်တုတ်တန်တဗာဇဏိယဆိုတာတုတ်တန်နီးနဲ့ဝေဖန်တာနော်။တုတ်တန်နီးအဘိဓမ္မာနီးရေရှိတယ်လေ။အဲ့ဒီမှာအခု ဒီဇေယအကွက်မှာကပြောနေတာကဒီပဋိစ္စသမုပ္ပါဒ်စကလုံးဆက်နှလုံးကိုတဲ့ဒီတုတ်တန်နီးနဲ့ဝေဖန်ခွဲခြမ်းပြတဲ့နီးကိုတုတ်တန်တာဘာဇဏိယနီးအဲ့ဒီနီးနဲ့ပြောပါမယ်ဆိုပြီးတော့ဒီအဝိဇ္ဇာကိုစပြီးတော့ပြောတယ်နော်ဒီမှာအဝိဇ္ဇာသူရဲ့အောက်မှာသစ္စာ၄ပါးဒုက္ခသစ္စာဒုတိယသစ္စာနိရောဓသစ္စာမဂ္ဂသစ္စာသစ္စာ၄ပါး ပြီးတော့မှာပုပ္ပန္တာအရင်ဘဝတော့ငါဖြစ်ခဲ့တာကိုမသိဘူးဒါပုပ္ပန္တာလို့ခေါ်တယ်နောက်အပရန္တဆိုတာကနောက်အနာဂတ်ဘဝမှာဖြစ်မဲ့ဘဝကိုလည်းမသိဘူးဒါအပရန္တလို့ခေါ်တယ်ပြီးတော့မှာပုပ္ပန္တာပရန္တအတိတ်တုန်းကဘာဖြစ်ခဲ့တယ်ဆိုတာလည်းမသိဘူးအနာဂတ်မှာဘာဖြစ်မယ်ဆိုတာလည်းမသိဘူးနှစ်မျိုးစလုံးကိုမသိတာကိုပုပ္ပန္တာပရန္တလို့ခေါ်တယ်ပြီးတော့မှာအခုဒီပဋိစ္စသမုပ္ပါ
नमने आपोन्या भी तिंगारा आपोन्या जोरा आकु दुने अटुडुवे नो तो आकु तो छिदे जो आपोन्या भी तिंगारा जोरा पाले तो ये आकु दु सेरना सन्नकु गु प्योरा रे नो तो आकु दु सेरना सन्नकु इमाले वे आकु दु से सन्नबाना शिंदो सेरना गु आपोन्या भी तिंकारा वो कोई तो दर्द चाहते कुरे लेने न्यारे रोशे आरागु आपोन्या भी तिंकारा वो कोई फिरो मदगा आनिंजा भी तिंकारा आनिंजा जुरे अधेइवेगा मतों मलो मयें मयाई न्यान्या खाईने दबोगो आनिंजा लो ပြောတာเนาะအဲ့ဒီအာနိစာပိသင်္ခါရဆိုတာအရူပကုသိုလ်စေတနာ၄ခုကိုပြောတာတဲ့အဲ့တော့အရူပကုသိုလ်စိတ်၄ခုကိုပြောတယ်ဆိုတော့ဒါကိုဒီစိတ်တဏှုပဒနာအပိုင်းတော့ကဗိဓမ္မာတင်္ခါကျန်တော့ကောင်းမှုပြီးတော့ဟိုသင်္ခေဟူရဲ့ဇယားလေးကိုပြန်ကြည့်ပါအဲ့ဒီမှာဒီအကုသိုလ်စိတ်စနကု ကမ္မဝဒရာဘောမနာစိတ်26ခုဥပါစိတ်15ဥပါစိတ်26လောကုတ္တရာစိတ်7ခုအဲ့ဒါလေးတွေကိုတွေ့ရတယ်ဆိုတော့အဲ့ဒီတဲကဟာတွေကိုပြောနေတာဒါကြောင့်မလို့ဒီဘဝမှာကုသိုလ်ကောင်းမှုတွေကိုပြုတယ်ဆိုလို့ရှိရင်ပုံညာပြီးသင်္ခါရဖြစ်တယ်အဲ့ဒီ၅မြတာဘာလို့လဲညာလို့လဲဖြစ်တယ်ဆိုလို့ရှိရင်အပုံညာပြီးသင်္ခါရဖြစ်တယ်နောက်တော့က ဒီဇံရတယ်အရူပဇံရတယ်အရူပဇံကုသိုလ်တွေဖြစ်တယ်ဆိုရင်အရူဒါအာနိသာပိသင်္ခါရဖြစ်တယ်လို့အဲ့လိုပြောတာเนาะပြီးတော့အခုဒီလူပုံလူဘဝမှာလည်းပဲเนาะပုံညာပိသင်္ခါရနဲ့အပုံညာပိသင်္ခါရမှာအဲ့လိုကိုရောက်လိုက်ကြီးရောက်လိုက်ဖြစ်နေတာဆိုတော့အရူပဇံမရဘူးဆိုလို့ရှိရင်တော့အာနိသာပိသင်္ခါရကတော့မဖြစ်နိုင်ဘူးတဲ့ဆိုတော့ဒါကြောင့်မလို့အခုလောလောဆယ်လူတွေရဲ့ဘဝမှာ ပုံညာပိသင်္ခါရနဲ့အပုံညာပိသင်္ခါရနှစ်ခုပဲရှိတယ်လို့အဲ့လိုဆိုလိုပါတယ်เนาะအဲ့တော့ဒီမိကတော့တလောက်ပဲနားကြပါဘူးအာဒုတာဒုတာဒု while a little show, but you know.